ดีโปรแกรมเนาะเมียนมาနိုင်ငံအနေနဲ့ကတော့ကျွန်တော်ထင်ရတော့ပထမဆုံးလို့ဖြစ်မယ်လို့ထင်တာပဲပေါ့เนาะဘာကြောင့်လဲဆိုတော့အဒီအရင်နေတော့ကတော့အဆိုးပြိုင်ပွဲလေးတွေတို့ဆပ်ဟိုဒီဆပ်ပိုချက်ပြိုင်ပွဲလေးတွေတို့ဆပ်ပိုမှုပြိုင်ပွဲလေးပေါ့เนาะအဲ့မျိုးလေးတွေရှိနေတာဖြစ်တဲ့အတွက်ဒီโปรแกรมလေးကတော့ကျွန်တော်မြန်မာနိုင်ငံအတွက်တော့ပထမဆုံးတော့ဖြစ်နိုင်တယ်နိုင်ငံငါမှာတော့ဒါမျိုးโปรแกรมလေးတွေကတော့အများကြီးရှိပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့အမအောင်ဆုံးဒါစတင်ပြီးတော့ပြောပါမယ်ဆက်လို့ပါဖြစ်တဲ့ကြောင့်မို့လို့ဒါဟုတ်ကမှုရအများကြီးရှိတော့ဟုတ်ကဲ့ပါဒါလည်းပြင်ထားတယ်အဓိကတော့ကျွန်တော်စိန်ခေါ်မှုတွေတော့အများကြီးပဲဒါပေမဲ့အတွေ့အကြုံရှိရဲ just တွေကျွန်တော်တို့ကဟိုဟာဟိုကျွန်တော်တို့ဖိတ်ခေါ်ထားတယ်ပေါ့နော်ကျွန်တော်တို့ကိုလည်း one one ကူညီပေးဖို့အတွက် just တွေကိုဖိတ်ခေါ်ထားတဲ့အနေထားမှာသူတို့ကလည်းလိုလားလားကိုဟိုဗာလဲဟိုလုတ်ပေးကြတယ်ပေါ့နော်ဥပမာ academy ဥလွင်မိုးဆိုရင်အနုပညာရရောစီဝိုင်းရရောလက်ရှိမှာရန်အောင်မြင်နေတော့စီဝိုင်းလုပ်ငန်းရှင်လို့ပြောလို့ရပါတယ်စီဝိုင်းလုပ်ငန်းရှင်နောက်ပြီးတော့ဒီကိုနိုင်ဖြူကျော်တို့ဆိုလည်း ng မြန်မာ group မှာဒီအောင်မြင်နေတဲ့လူငယ်စီဝိုင်းလုပ်ငန်းရှင်ဒါအပြင်ရွှေပြည်က CEO ပေါ့နော် Mr. Krover လုံးတို့ကလည်းတကယ်ကိုဘဏ်အကြောင်းတွေငွေကြေး final ဘဏ်တွေကောင်းကောင်းကိုနားလည်တက်ကြွနေတဲ့လူတွေဥဆောင်မှုတွေနဲ့နောက်ပြီးတော့ဒီ Ether Jazz ပေါ့နော် Ether Jazz ဆိုလည်းဆရာအောင်ချက်ခင်တို့လိုမျိုးတွေနောက်ပြီးတော့ Mango ကမမိငယ်တို့လိုမျိုးတွေအဲအမမမူအေးတို့လိုမျိုးတွေကိုစိုးဟင်းတို့လိုလူမျိုးတွေပေါ့နော်တို့တွေပါဝင်ပြီးတော့ဝင်ရထားတာဖြစ်တဲ့အတွက်ဒီ program ကတော့စိန်ခေါ်မှုတွေများပြည့်မယ်လေအောင်မြင်မယ်စိတ်ဝင်စားမယ်လို့တော့ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီ cash ရရမှာတခုသိချင်တာဟုတ်ဟုတ်အခုခင်ပါဆိုတာအနုပညာရှင်တွေစီးပွားရေးပိုင်းတွေမှာတော့ပြောပြီးလုပ်ကြတာတွေ့ရတယ်ပေါ့နော်ဟုတ်အနုပညာရှင်တွေအများကြီးပဲဒါကြောင့်ဥလင်မိုးကကျွေးဖြစ်ကြတာဟုတ်အဓိကတော့ဥလင်မိုးကကျတော့သူ့အသက်အရွယ်ရရောသူ့ကြော်ဖြတ်ခဲ့တဲ့တွေ့ကြုံများအများကြီးပဲပေါ့နော်လူဝဲပြပြဒီရုပ်ရှင်မင်းသားကနေပြီးတော့ချက်ချင်းအောင်မြင်နေတဲ့တကယ့်နမေကြီးအကယ်ဒမီမင်းသားကနေပြီးတော့ချက်ချင်းစီဝါရေးတခုကိုချိန်ချက်လုပ်တဲ့အချိန်မှာစီဝါရေးမှာလည်းအောင်မြင်အောင်လုပ်တဲ့အမှုညာရှင်ဆိုတော့တော်တော်ကြီးကိုဟိုဟာဟိုရှားပါတယ်ရှားတယ်ဆိုတာချက်ချင်းလည်းငယ်အောင်မြင်ဖို့ဆိုတာလေအဲသူကြတော့သူကြုံခဲ့တဲ့အတွေ့အကြုံတွေသူကြော်ဖြတ်ခဲ့တဲ့ဒီလုပ်ငန်းပိုင်းတွေအများကြီးရှိတယ်လို့ကိုတို့ကယူဆတယ်ပေါ့နော်အဲအဲကြောင့်မလို့ဒီဥလင်မိုးကိုကျွန်တော်တို့ကအကန့်လန့်ရခြင်းဖြစ်ပါတယ်ဥလင်မိုးအပြင်အောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေလုပ်ကိုင်နေတော့လူပညာရှင်တွေများစွာလည်းရှိပါတယ်ဒါပေမဲ့အတွေ့အကြုံရရောကျွန်တော်တို့ဒီလုပ်ငန်းပိုင်းအသက်အရွယ်ရရောအားလုံးကိုခြုံငုံသုံးသပ်ပြီးတော့ကျွန်တော်တို့ဥလင်မိုးကိုကျွန်တော်တို့ချွေးချယ်ရခြင်းဖြစ်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါဥလင်မိုးကကန့်လန့်ခဲ့တဲ့အခါမှာတော့ဒါဘယ်လိုမျိုးအခြေအနေကြီးရှိခဲ့လဲသူကဘယ်လိုမျိုးခံစားနေလဲလက်ခံဆော့ဆော့ညာတော့ဥလင်မိုးကတော့ဟိုဒီဝိုင်းရင်ဟိုသေုပ်ဆောင်မင်းသားကြီးလည်းဖြစ်တော့လေဆော့ဆော့ညာတော့နည်းနည်းခက်ခဲရှိတယ်အဲသူတိတ်ပြီးတော့ဒီရဲ့ program ကတခြား program တွေနဲ့မတူဘူးအာတော်တော်ကြီးကိုဒါစိတ်တော်တော်ထဲ့ပြီးပေါ့တော်တော်ကြီးကိုစမ်းမှရမယ်ပေါ့နော်အဲ့လိုမျိုးသူအများကြီးကျွန်တော်သူ့ကိုဟိုပြောပြရတယ်ပြောပြရတယ်မဟုတ်ဘူးဒီလိုမျိုးကောင်းပါတယ်ကျွန်တော်တို့ဒီလိုမျိုးပြင်ထားပါတယ်ဆိုတာသူ့ကို presentation တွေအမျိုးမျိုးပြပြီးမှရဲ့လုပ်မယ်ဆိုပြီးဖြစ်သွားတာပေါ့နော်ဟုတ်